Engineering College. Advanced Diploma in Electro Mechanical Construction Engineering. ADMEC 205 General Civil Engineering ဘာသာကိုစပြီးတော့သင်ကြားမှာဖြစ်ပါတယ်။ဒီနေ့သင်ကြားမယ့်အကြောင်းအရာကတော့ Structure နဲ့ Analysis အကြောင်းဖြစ်တယ်။structure analysis မှာเนาะရဲ့မာတွေကို support လုပ်တဲ့ system ကိုပြင်ပါဖြစ်တယ်ဘင်း support ပါလေဆက်စားရင်ဘာပြောမလဲဆိုတော့ simply support တဲ့ဘင်းလို့ပြောမယ် simply support တဲ့ဘင်းဆိုတာဒီမှာဘင်းတစ်ခုရှိတယ်ဒီရဲ့မာတစ်ခုရှိတယ်ဒီမှာရဲ့မာအခန်းရှိတယ်ဒီမှာဒီလိုဟာနဲ့ support လုပ်ထားတယ်ဒီလိုလိုနဲ့လုပ်မယ်เนาะဒါနှစ်ဖက်စလုံးညီအမ support လုပ်တာဒီအစွန်ဆုံးမှာ support လုပ်ထားတာဒါမှမဟုတ်လေနောက်တစ်မျိုးကနောက်တစ်မျိုး support လုပ်တဲ့ခါဒီဘေးကဒီမှာရှိတယ်နောက်တစ်ခါတော့ဒီလိုအလယ်လောက်မှာ support လုပ်ရင်းလုပ်ပဲနောက်တစ်ခါတော့ဒီဘေးကိုမှဒီလိုချုပ်ထားမယ်ချုပ်ထားပြီးတော့မှဒီကို support လုပ်ရင်းနဲ့လုပ်ပဲအာပါလို့ဆိုရင်ဘာဖြစ်ဖြစ်ဒီဘင်းတွေကိုတော့ simply စာ spotted ဘင်းလို့ခေါ်တယ်အဲ့တော့ spotted ဘင်းတွေဆိုရင်တို့ကြည့်ရမှာဘယ်လိုဖြစ်မှာဆိုရင် base spot တွေမှာဘယ်လို reaction ရှိနိုင်ကြလဲเนาะဒီလိုဘင်းဆိုရင် reaction ရဘယ်လိုသွားမှာဆိုရင်ဒါ reaction သွားတဲ့ reaction ဒါဒီလိုလောက်တာဆိုတော့ reaction ကအဲ့ဒီပုံစံနဲ့သွားတယ်အဲနောက်တစ်ခုကတော့ဒီလိုချုပ်ထားတဲ့ဘင်းအဲ့လိုချုပ်ထားတဲ့ဘင်းကြတော့ဘလို့ဖြစ်မလဲဆိုဒီဘက်ကလည်း reaction ကနှစ်ခုဒီလို x direction နဲ့သွားတယ် y direction နဲ့သွားတယ်เนาะအဲ့လိုသွားတယ်နှစ်ခုသွားနိုင်တယ်เนาะဒါကြောင့်ဒီလိုပွတ်တိုက်သွားတဲ့ r x direction ဒီလိုအပေါ်တက်တဲ့ထောင်ထားတဲ့ဟာဆိုရင် y direction သွားမယ်နောက်တစ်ခုကတော့ဘင်းကိုဒီလိုချုပ်ထားတဲ့ဘင်းဖြစ်မယ်အဲ့တော့ဘင်းကိုချုပ်ထားတယ်ဆိုရင်เนาะအဲ့မှာဖြစ်ပေါ်လာတဲ့เนาะဒီအာဒီဘက်ဒီလို direction နဲ့သွားမယ်ဒီလို direction နဲ့သွားနိုင်တယ်ထို့အတူအဲ့ဒီဘင်းကြောင့်မလို့လေအားလည်းဖြစ်နိုင်တယ်ဒီလိုလေပတ်တဲ့အားလည်းဖြစ်နိုင်တယ်ပြီးတော့ဒါပါလို့ဆိုရင်ဘင်းတွေမှာရှိတဲ့เนาะ support လုပ်ထားတဲ့ပုံစံတွေကိုအမျိုးပြောတာပါလေ Now we talking about the simply supported beam simply supported beams are the thick of beam in this case that you can see the Here is a bolt and support are located at the bolt ends. Here is a one support is at the middle. Here hanging, here also the whole thing is a hand. In this case, the deck out being supported this way. And here, this is a support. And here, we have the two support as well as a moment can happen. So this is more like simply supported beam. You know, simply supported beam at the low. No, I suppose that's the whole thing. ဒီပုံစံညာဘင်းရှိတယ်ဒီဘင်းကเนาะဒီဘက်အစုံဆုံးမှာလဲချုပ်ထားတာရှိတယ်အဲ့ဒီမှာဆိုရင်เนาะတက်ရောက်နေတဲ့အာ12ကီလိုနျူတန်ဒီလိုတက်ရောက်နေတယ်နောက်ဒီဘက်မှာကျတော့80ကီလိုနျူတန်ဆိုပဲအာတက်ရောက်နေတယ်နောက်ဒီ12ကီလိုနျူတန်မှာတက်ရောက်နေတဲ့အာနေစင်းတရားနေအဝေးအကွာကြီးကဒီပါဆိုရင်ပြန်ပြီးတော့ကံနဲ့အားလည်းရှိတယ်ဒီမှာဆိုရင်ဒီလိုတက်ရောက်နေအားကိုပြန်ပြီးတော့နော်ကံထားတဲ့အားရှိတယ် reaction force ရှိတယ်ပြောပါလေ reaction force ရှိတယ်အဲ့တော့ reaction force ကတော့ F1 ရှိမယ်ဒီဘက်ကနော် F2 ရှိမယ် reaction force နှစ်ခုရှိတာပေါ့လေဒါ FA ဒါ F right ဒါဘယ်ဘက်မှာရှိတဲ့ reaction force FA လဲညာဘက်မှာရှိတဲ့ reaction force က FR ရှိမယ်အဲ့တော့အကွာအဝေးတွေအကွာအဝေးတွေကြတော့နော်အဲ့ဒီပထမ12ကီလိုနျူတန်ကအစွန်းကနေပြီးတော့3မီတာအကွာအဝေးမှာရှိတယ်နောက်က12ကီလိုနျူတန်နဲ့18ကီလိုနျူတန်ကြားအဲ့ကြားမှာရှိတဲ့အကွာအဝေးက2မီတာရှိတယ်နောက်က18ကီလိုနျူတန်အစွန်းအထိကြတော့5မီတာရှိတယ်ဒါပါလို့ဆိုရင်ဒီဘင်းတွေနဲ့ပတ်သက်တဲ့အကွာအဝေးတွေ
အဲ့တော့တို့ကဘာကိုရှာမလဲဆိုရင် FL နဲ့ F ဘာကိုရှာမလဲအဲ့တော့ FL နဲ့ F ဘာကိုရှာမလဲဆိုရင်တခုချင်းစီကိုမိုးမဲ့ဆန္ဒယူလိုက်မယ်အဲ့တော့ဒီ L ဘက်မှာမိုးမဲ့ဆန္ဒယူလိုက်ရင် FL ကပျောက်သွားရောเนาะညာဘက်ကို cross white ဘက်နိုင်လက်တန်သွားတဲ့အားတဲ့ဖို့စီနဲ့နိုင်လက်တန်နဲ့ကြောင်းမြသွားတဲ့ဖို့စီနှစ်ခုကို equate လုပ်မယ်ဒီဘေးကတင်းညင်းနေတဲ့ဆိုရင်เนาะနိုင်လက်တန်ဘက်သွားတဲ့ဖို့စီနိုင်လက်တန်ရဲ့ကြောင်းမြနဲ့သွားတဲ့ဖို့စီကညီရမှာဖြစ်တယ်ဒါပါလို့ဆိုရင်เนาะဒီဘေးကတင်းညင်းနေတဲ့ဆိုရင်ရမလို့เนาะ moment at l f နေရာမှာ moment ယူရင် moment ရော l လို့ခေါ်မယ်အဲ့တော့ moment ကိုယူလိုက်တဲ့အခါမှာဆိုရင်အဲ့မှာရှိတဲ့နိုင်လက်တာနိုင်သွားတဲ့ force အကုန်လုံးကိုเนาะ moment တွေအကုန်လုံးကို positive ယူလိုက်မယ်အဲ့တော့12ကီလိုညီတာနဲ့ဒီအကွာအဝေးက3 meter positive နောက် 18 ကီလိုညီတာနဲ့ဒီအကွာအဝေးကတော့ 5 meter ရှိတယ်နောက်ကနိုင်လက်တာနဲ့ကြောင်းပြန်သွားတာ alpha ဖြစ်တယ် alpha နဲ့ဒီအကွာအဝေးက 6 meter နောက်နိုင်လက်တာနဲ့ကြောင်းပြန်သွားတယ်ဒီလိုသွားတယ်ဆိုရင်သူက plus ယူတယ်ဆိုရင်ဒီလိုပြပြပြသွားရင် negative ယူမယ်။ဒါတော့ negative ဖြစ်တော့ alpha နဲ့အကွာအဝေးက6 meter ။အဲအားလုံးကပေါင်းတာဆိုရင် moment တွေအားလုံးပေါင်းရင် 0 နဲ့ညီမယ်။အဲ့တော့ဒါတွက်လိုက်တယ်ဆိုရင် 36 plus 90 minus 6 fr 0 ။ရမလို့126ရမယ်။အဲ့တော့ minus 6 fr ပြီး minus 126အဲ့ရနေပြီ fr ကစားလိုက်တဲ့အခါမှာဆိုရင် 21 ကီလိုနျူတန်ကိုရမယ်။ FR down က 21 ကီလိုနျူတန်ကိုရမှာဖြစ်တယ်။နောက်တစ်ခါเนาะအဲ့ဒီမှာเนาะတို့က force ကိုကြည့်လိုက်မယ်။ကြည့်တဲ့အခါမှာနှစ်မျိုးတွက်လို့ရတယ်။ဒီ R မှာ moment ယူပြီးတွက်တော့က FL ကိုရှာရင်လည်းရှာမယ်။ဒါမှမဟုတ်တို့ဘယ်လိုရပါလဲ summation fy ကို0ယူလိုက်မယ်။ဘာကြောင့်တင်းနေလဲဆိုရင် y axis တိုင်းသွားတဲ့ force အကုန်လုံးက0နဲ့ညီတယ်။အဲ့တော့အောက်ကိုသွားတဲ့ force ကို positive ယူတယ်ဆိုရင်အပေါ်သွားတဲ့ force က negative ဖြစ်မယ်။အဲ့တော့ကတော့အားလုံးပေါင်းလိုက်တယ်ပေါင်းလိုက်လို့ဆိုရင်အောက်သွားတဲ့ force ကနော် plus 12 plus 18 plus အပေါ်သွားတဲ့ force ကတော့minus f plus minus fr အဲ့ဒါဆိုရင် 0 နဲ့ညီတယ်ဒါဆိုရင်သတ်သိရမယ်အဲ့မှာ fr ကနော် fr fr မပြီးဘူး minus fr fr ကတော့ပြီးပြီ fr ကဘယ်လောက်ရှိတယ်ဆိုရင် 21 ရှိတယ်ဒါ0အဲ့တော့သတ်သိတဲ့ကနေပြီးတော့နော် fr လုပ်လိုက်ရင် minus 9ကိုရမှာဖြစ်တယ်နော် 9 ကီလိုနျူတန်9 minus FA 0အဲ့ရနေပြီးတော့ FA က9 kN ဆိုတော့ရမယ်ဒါပါလို့ဆိုရင်ဘင်းတစ်ခုမှရှိတယ်เนาะခုကဘယ်လောက်ရှိတယ်ဆိုတော့တွက်ချက်တဲ့နည်းပဲဖြစ်တယ် So in this case our this problem is our this being supported by the two support here is the FA this is the FR the distance is this is 12 meter so 3 meter located here 18 meter distance5 meter here is a 1 meter is a fr so then firstly we have to find out the fr fr so then we have to take the moment center here so then all the crosswise moments are positive any crosswise is negative therefore the crosswise moments are 12 kilonewton multiplied by 3 meter 12 multiplied by 3 18 kilonewton multiplied by 5 meter so 18 multiplied by 5 any crosswise fr multiplied by 6 meter so minus fr multiplied by 6 equal to 0 So from here you calculate the FR is equal to 21 kilonewton. In the meantime, the next one is the two method. You can take this moment center as a FR and we can find out FA. Or then we have to find a summation because of the, this one is stability. So that all the upward and downward force are equal. So therefore the summation FR is equal to zero. We assume that the all downward force are positive. So that upward force is negative. Therefore the downward force is a plus 12 plus 18. And our force is a minus FA minus FR equal to 0. Then from here, you calculate FA began there, 9 kilonewton. So this is the way we can calculate the force. Supporting force and the reaction force we can calculate.
Okay, the next problem. The next one is the cantilever beam. This is it. This is for the supported beam. Now we talk about the cantilever beam. Cantilever beam. Cantilever beam is one of the beam that could be choked on the beam. ဒီမှာเนาะ9 ကီလိုဖိနှုတ်ရှိတယ်3ကီလိုယူတာနဲ့2ကီလိုယူတာ3ကီလိုညာ2ကီလိုညာရှိတယ်အဲ့တော့အဲ့ဘင်းမှာအဲ့မှာအကွာအဝေးကဘာလဲ2မီတာအကွာအဝေးဒီကနေပြောဒီအကွာအဝေးက2မီတာရှိတယ်ဒီအကွာအဝေးကတော့1မီတာရှိတယ် 3m 2m 1.2m 2m 1.2m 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 1.2m
တော့ဒီမှာ moment က m ဖြစ်နေတယ် force တော့ခန္ဓာလား f ဖြစ်နေတယ်ဒါကြောင့်မလို့ဒီမှာရှိတဲ့ moment n ကိုရှာရမယ်နောက်ပြီး f ကိုရှာရမယ်ဘာကြောင့်လဲဒီလိုဘေးပခုပါเนาะအဲ့လိုအားတွေတက်ရောက်လာတယ်ဆိုရင်သူ့ကိုခုခန္ဓာအားမယ်เนาะဒီလိုရှိတဲ့เนาะတွန်းအားဒီလိုဆွဲတဲ့အားကြောင့်ဒီကောင်ကကျိုးမသွားဘူးเนาะဒီကခန္ဓာရတယ်အော်ဒီလိုပြန်ပြီးတော့ moment လောက်ထားရတယ်။အဲ့လိုခံနာနိုင်တဲ့အားရှိပါသားလေးဒီကောင်ကအောက်ဘုံเนาะစောင်းမသွားအောင်ဖြစ်မယ်။ရောက်လို့အဲ့မှာရှာရဲ moment ကိုရှာမယ်။ရှာတဲ့ခါမှာဆိုရင်ဒါတည်ငြိမ်နေတဲ့ဆိုရဲအတွက်เนาะဒီဟာ submission m မှာ0ဖြစ်တယ်။ moment က0။အဲ့တော့ submission moment 0ဆိုရင်0 clockwise ဝါးလာအောင် positive ယူမယ်။ anti clockwise ဝါးလာအောင် negative ယူလိုက်မယ်။ negative ယူရဲ clockwise ဝါးတဲ့ force ဒီနေရာမှာเนาะ moment ယူလိုက်တဲ့ဆိုရဲအတွက်3 kg ယူတာနဲ့2နဲ့မြောက်တယ်ဒါ cross ဆိုပြီးွားလာ plus 2 kg ယူတာနဲ့3နဲ့မြောက်တယ်ဒါလည်း cross ဆိုပြီးွားပါဒါပေမဲ့ anti cross ဆိုပြီးွားလာတော့ minus n ရောက်လို့6 plus 6 minus n က0ဆိုရဲအတွက် n က12 kg ယူတာမီတာဆိုရရမယ်ဒါပါလို့ဆိုရင်တော့ရှာလို့ရတယ်ဘောပဲရပြီထို့အတူပဲဒီဘေးကိုတင်းငိမ့်နေစေတယ်ဆိုရင်ဒီမှာခံလာရတဲ့ force ရှိပဲအဲ့ဒါကြတော့အဲ့ဒီ force ကဘယ်လိုတွက်မလဲဆိုရင် summation fy ကို0လို့ထားပြီးတွက်လိုက်မယ်0ထားလဲဆိုရင်ဒီလို downward လောက်တာ positive ယူလိုက်ရင် upward ကို negative ယူလိုက်မယ်အဲ့တော့ downward force ရဲ့ r တွေအကုန်လုံးကနော် plus 3 plus 2 plus upward သွားတဲ့ကောင်တော့ minus f ဒါ0အဲ့တော့မှတွက်လိုက်တဲ့ဆိုရင် F ဒါမိုရှာလို့ရမယ် F က5 kN ဆိုတာရမှာဖြစ်တယ်။ဒါမလို့5 - F = 0 ဆိုရင် F က5 kN ဆိုတာရမယ်။ဒါပါလို့ဆိုရင်နော်ကန်တီလီဗာဘေးမှာသူ့နော်ခံနိုင်ရမယ့်အားတွေပေါ့လေခံအားနဲ့သူ့ရဲ့လေနော်ဒီလိုမချိုးလေပြီးတော့မချိုးအောင်ခံရမယ့်လေအားနဲ့ထောက်ထားတဲ့အားကိုအဲ့လိုတွက်လို့ရတယ်။Now we talking about this is as a cantilever pin. So when you use a cantilever pin, they are force here. The important why the demi must be go down, not go down in this direction. So in this case, this support must have the appropriate moment as well as the appropriate force. So that we need to calculate that how much are support moment force and the force are required to stabilize this pin. So we have to find out the M and F. So in this case, to find the M, here is that we take the moment center. So summation of m equal to 0. All the clockwise force are moments are positive. And the clockwise moment is a negative. Therefore, the clockwise moment is a distance 3 kN multiplied 2 plus 2 kN multiplied 3 minus m equal to 0. From here, you got the m is 12 kN meter. In the meter, it's a 2 stable light to the static position
all the downward force and the upward force are must be equal. So therefore, we have to write the summation Fy equal to 0. So the all downward force are positive, upward force is negative. So downward force are the 3 plus 2, upward force is a minus F. So this is equal to 0. So therefore, from here, you got the force is equal to 5 kN. So in this case, we have to support the beam to stabilize. We need the moments of the 12 kN meter, and the force is a 5 kN. And now that could be in your way. The cantilever was taught how many are the moment up, not such a moment as we 12 kN meter. She did now got two young canary as we know 4 kN meter. She did at the book. She did now to go up, pay on to the damatame. Now, books are up. My pinching it. I look pinching it as we look caname. You are caname. I look canaha as we aim as she did. Support grammy. FH there, FL grammy. The horse in the angle as put, FH. Now, body gave a guy to the FL. Now, I've got the beam at the mass in Canada yards with my Canada in the Ashide. Hey, my jar off, no? The beam of Canada, how much she lade, the full scar, FR was she. Now, to go any mass with two are the only. The only I got all 5 kN, so they are the only. สิสิดีๆชื่อเลยแล้วไปเอาเรียกว่าวิริยะสวยดีมาสวยตัวไปตรีเนี่ยไป7เมตรชื่อเลยตัวนี้เนี่ยไป7เมตรแล้วตัวอ่ะบ่าวชามเลยสวยเอฟเอดีเนาะเอฟอาร์เอฟเอเนี่ยเอฟเอชีเอฟอาร์ชามเลย F A F A F A Xiaomi, Xiaomi so in such a year do a blue July month so in. Any man no, the third force car 5 kN car horizontal body gap component na ku khoe lo ya le. The 5 kN ko khoe lai de kama so in, ma 60 degree shi ni le. No, ai lo the 5 kN ye no, body gap component ka do blue khoe mo dia dia do a blue do try gap pho phit la. No, di ga 60 degree shi ni. ဒီကိုဘိုးနဲ့ ဆိုရင် 5 kN size 60 ဒါဆိုရင် 3 kN ရမယ်အဲဒီကိုဘိုးနဲ့ကျတော့เนาะ 5 kN cos 60 ဆို 2/5 เนาะ kN ဆိုရရမယ်အဲ့တော့မှเนาะ summation fh ကို 0 ယူလိုက်မယ် summation fh ဆိုရင် Dulu lari force dibet nyabet lari force ni le. Jadi 5 kN sin cosis ya 2/5 kN. Dia ni biar dibet lo bani lah. Tu biar kanan le FA dulu biar biar dua lah. Tapi lo FA sah panen ni mesui 2/5 kN ni le. Jadi FA sah boleh ya. Nah, lalu gua, no, moment jual ni, moment jual ni macam apa? Bawa jual ni mesui di mana jual ni? Summation ml. Summation ml moment you like the comma, so you know. Any summation ml moment you like the comma. Now you let down the force car positive, now you let down the Biaomia water negative. Now you let down the water force of the 5 kilometer sine 60, 3 kilometer D, Magan in your, no, now you let down the water. Yamulo, 3 multiply, aqua we are 2/3. Now you let down the Biaomia water and all, minus FR. กว่าวิ่งอันนี้อันนี้ดีที่เราตีชิ้นเลยไอ้ยามาเส้นเราเอฟอาร์ดัมโบว์ใช้เลยสิเอฟอาร์ดัมโบว์อ่ะ3/32 กิโลนิวตันต่อยามเลย
ဲ့ဒါရပြီးတော့မှเนาะ force စီကိုလိုအထက်နဲ့အောက်နဲ့ပွားတဲ့ force စီကိုလို0ထားလိုက်မယ်ဆာမီရှင် fy ကို0ထားလိုက်မယ်ဆာမီရှင် fy ကိုပွားသွားတယ်ဆိုရင်အောက်ကိုပွားတဲ့ force စီကိုလိုကအထက်သွားတဲ့ force နဲ့ညီမယ်အဲ့တော့အထက်သွားတဲ့ force ကဘာနဲ့ဘာညီဆိုရင် fn နဲ့ fr အောက်ကိုသွားတဲ့ force ကတော့ဘာလဲဆိုရင်3ကီလိုနျူတန်အဲ့တော့ဒီမှာ fr เนาะဒီကတွေ့တဲ့ခါဒီက5တိုင်းစစ်စီရနော်4/3 kilometer အဲ့တော့ဒီမှာဆိုရင်အဲ့ဒါနော်အောက်ကိုသွားတဲ့ force က 4/3 ဆိုရင်ဒီမှာ 4/3 လို့ထည့်လိုက်မယ်ဒါမှန်နေ 4/3 into အဲ့တော့ဒါနော်အဲ့တော့အထက်ကိုသွားတဲ့ force နဲ့အောက်ကိုသွားတဲ့ force နဲ့ညီမယ်အဲ့တော့အထက်ကိုသွားတဲ့ force နဲ့အောက်ကိုသွားတဲ့ force နဲ့ညီမယ်ဆိုရင်အဲ့ဒီမှာเนาะ fr ကတွက်ပြီးပြီ fa က -4/3 ကောင်းဆိုရင် 4/3 ရှိတယ်အောက်ကိုသွားတဲ့ force က 4/3 တော့ fa နဲ့ fr နဲ့ force က 4/3 ညီတယ်အဲ့တော့ fr က3/3 ဆိုရင် fa တန်ဖိုးကဘယ်လိုရအောင်လဲဆိုရင် 1/0 မှာဆိုရမယ်အဲ့ဒါမှာဆိုရင်เนาะဒီလိုပုံစံမျိုးနဲ့เนาะ force ကိုတွက်လို့ရတာဖြစ်တယ်เนาะဒီပုံစံအားဆိုရင် here ကိုဝင်ပြီးတဲ့စား support တဲ့ beam the wire side is a support တဲ့ and then here is a force distribution so they have two support are fa and fr also here is fa so we have to find out the how much are fa and fr fa 5 kN distribution ဆိုတော့5 kN you have to resort to 2 component this component is a 5 sin 60 is a 4/3 and this horizontal component 5 cos 60 is a 2/5 so therefore the go to leftward force is equal to rightward force so summation fa 0 ဆိုတော့ go to delta direction force equal to delta to delta direction force so therefore the fa equal to 2/5 ပေါ့ in the meantime we also here we take the moment center so that clockwise force and anticlockwise force are equal so clockwise force are the this is a no 4/3 multiply 2/3 so this is a 4/3 multiply 2/3 so this is a 4/3 multiply 2/3 and anticlockwise force are fr multiply 3 so from here fr is 3/3 to kN then also the our force are equal to tower force so our force are fa plus fr tower force is4/3 so from here you got the fr is 3/3 so you got fr is 1/01 kN so အဲ့လိုမျိုးနဲ့ဒီဘေးလေးမှာရှိတဲ့ reaction ကိုတွက်လို့ရတာဖြစ်တယ ဒီပုံစံကဘာလဲဆိုရင်ခုနပြောတဲ့เนาะဒီမှာဘေးနေမှာဘယ်လောက်ခါးရှိတယ်ဆိုတာတွေ့တာဖြစ်တယ်ဒီကောင်ကเนา
ဒီကကန်တီလီဗာဘေးဒါတော့ horizontal component ရှိနေတဲ့အခါဆိုစဉ်ဘလောက်ခါးရှိတယ်ဆိုတော့တွက်လာဖြစ်တယ ပြန်နောက်ပုံစံဆက်သွားမယ။နောက်ကတော့ဘာအောင်ပြောမလဲဆိုရင်တော့ဘေးဒီမှာဘေးဒီမှာရှိတဲ့ reaction ကိုတွေ့မယ်ပြန်လာမှရှိတဲ့ reaction ကိုတွက်မယ်တွက်တဲ့ခါမှာဆိုရင်ဒီမှာပေးလိုက်ရဲ့ structure ပုံပြမယ်ဒါဒီဘောတင်နေတယ်အဲဒီမှာကျတော့သူ့ကတော့သူကနေချုပ်ထားတယ်အဲချုပ်ထားလဲဆိုရင်เนาะသူ့မှာတဲ့အောင်တဲ့အားက32ကီလိုနျူတန်ဆိုတဲ့ force အဲဒီလိုနော် horizontal တိုင်းကိုပွားနေတာဖြစ်တယ်အဲ့တော့ဘလောက်အကွာအဝေးရှိလဲဆိုရင်နော်ဒီနဲ့ဒီကြီးကြဒီကွာဝေးက 3.75 မီတာရှိတယ်အခုဒီမှာဒီဘင်းကိုလည်းဒီမှာထပ်ပြီးချုပ်ထားတယ်။ချုပ်ထားတဲ့အခါမှာဒီအကွာအဝေးကျတော့ block ရှိလဲဆိုပြီး 455 မီတာရှိတယ်။ပြီးတော့မှဒီအောက်ခြေအထိ3မီတာရှိတယ်။ပြီးတော့ဒီအောက်ခြေမှာဒီမှာပင်နေရှိတယ်။ဟာပင်နေနဲ့ချုပ်ထားလား။အဲ့တော့ဒီပင်မှာဒီကနေဆိုရင်ဒီအောက်ခြေမှာခံနေဒီကနေခါးရှိလာတယ်။ဒုက္ခကကြတော့ဒီမှာရှိတယ်เนาะဒီတုတ်ပြာကကြတော့ဘလောက်ရှိတယ်ဆိုရင် FBB ဆိုတာရှိတယ် FBB ဘီမှာရှိတဲ့ force နာမည် particle တိုင်းသွားတာနောက်ဒီဘက်မှာကြတော့ force ကဘလို့ရှိတယ်ဆိုရင် FAH FAB နောက်ဒီကိုသွားတဲ့ force ကတော့ FAH ပြီးတော့ဒီကောင်ကဒီအောင်ပြန်ပြီးဆွဲထားတာအဲ့တော့အောက်သွားတဲ့ဖိုးစာ FAB ရှိတယ်ဒီကိုဆွဲရတဲ့ဖိုးစာ FAA ရှိတယ်နောက်တစ်ခါတော့ဒီကြားအကွာဝေးဒီကွာဝေးကဘယ်လောက်ရှိတယ်255မီတာရှိတယ်နောက်ကဒီအမှတ်ကနေပြီးတော့မှဖိုးစာတက်အောင်နေတယ်အဲ့တော့ဒီအကွာဝေးနဲ့ဒီပင်ရဲ့ကြားအကွာဝေးကဘယ်လောက်ရှိတယ်2မီတာရှိတယ်နောက်ကဒီအကွာဝေးကြတော့ဘာလို့ရှိလဲ3မီတာရှိတယ်။နောက်ဒီအကွာဝေးဘလောက်ရှိလဲဆိုရင်3မီတာရှိတယ်။နောက်ဒီအကွာဝေးက2မီတာရှိတယ်။နောက်ဒီ force ကအဲ့လိုတော့တက်ရောက်နေတယ်။နောက်တက်ရောက်နေတဲ့ခါမှာဆိုရင်တို့ကဘာကိုရှားရမလဲဆိုရင် FBB ကိုရှားရမယ်။နောက်က
FAB ကိုရှားမယ် FAH ကိုရှားမယ် FAA ကိုရှားမယ် FAB ကိုရှားမယ် FBB ကိုရှားမယ်အဒီ force ကိုရှားမှာဖြစ်တယ်အဲ့တော့ဆက်ဆံရေးရှားမယ်ဆိုရင်เนาะ moment center ယူလိုက်တယ်ဒီအမှတ်မှာ moment center ယူလိုက်တယ်ဆိုရင် summation n ကို0ထားလိုက်တယ်ဒါတင်းနေတယ်ဒီအမှတ်မှာ moment center moment center ယူလိုက်တဲ့ခါမှာเนาะဒီမှာရှိတဲ့ FA နဲ့ FAB ကပျောက်သွားတယ်ဒီ32 kN နဲ့ဒီအမှတ်ကြအကွာဝေး32 kN သွားနေတယ်ဒီအကွာဝေးကဘယ်လောက်ရှိလဲဆိုရင် 3/75 4/5 3m ဒါ나이လက်တန်လမ်းသွားတဲ့ force ဒါ positive အဲ့မှာ FAB ကတော့ပြန်ပြီးတော့เนาะပြောင်းပြန်သွားတယ်เนาะ FAB ရဲ့ဒီအကွာဝေးရဲ့အဲ့တော့ 32 kN နဲ့ဒီအကွာဝေးမြောက်တာဆိုရင်ဒီ FAB နဲ့ဒီအကွာဝေးမြောက်တာ ਨੇ ရရမှာဖြစ်တယ်ရမလို့ 32 kN ပါဒီပါဒီစုစုပေါင်းအကွာဝေးเนาะ 3/75 4/5 3ရဲ့ပေါင်းမယ် minus เนาะဒါပြောင်းပြန်ပြန်သွားတာပြောင်းပြန်ပြန်သွားတာတော့ FBB အဒီအကွာဝေး2ရဲ့3ရဲ့3ရဲ့2ရဲ့ပေါင်းမယ်အဲ့တော့ဒါပါရမလဲဆိုရင် 32 နဲ့မြောက်လိုက်မယ် 32กิโลนิวตันเนาะถ้า11 by 25 สว่ายามั้ยมายนา FBB ดีกว่าวิก็တော့เนาะ6เยสิเก2เย2เยป้อมเลยส่วนอะ10ยามั้ยเอ้ยอะยาเราสิ FBB โอยาละ FBB โอยามั้ยส่วน FBB ยาบาเนี่ยหนีเลยส่วน32มาดูไป 11.25 2มา10เนี่ยซาအဲ့တော့ FBB တန်ဖိုးကအဲ့ရနေတွားလိုက်ရစီဘယ်လောက်ရမယ်ဆိုရင် 36 kN ပါရမယ်ဒါပါလို့ဆိုရင် FBB ကိုတွက်လို့ရလားနောက်တစ်ခါเนาะ summation FH ကို0နဲ့ထားလိုက်မယ်အော် summation FH ကို0ထားလို့ဆိုเนาะဒီလိုဘဲဘဲကိုတွားတဲ့ဖုတ်စီညာဘဲကိုတွားတဲ့ဖုတ်ဆက်ညီပဲဘဲဘဲကိုတွားတဲ့ဖုတ်က FA ညာဘဲကိုတွားတဲ့ဖုတ်က 32 အဲ့ရနေဒီ FA က 32 နဲ့ညီတယ်ရမလို့เนาะဒီလိုသွားတဲ့ force ကိုတော့ positive ယူလိုက်တယ်ဆိုရင်ဒီလိုသွားတာ negative ယူလိုက်တယ်။ဒါမှမဟုတ် 32 plus negative FAH ဒါ0အဲအရာမျိုး FA ကိုရမယ်။ FA က 32 kN ယူတာဆိုရမယ်။နောက်တစ်ခါ summation FY ကို0ယူလိုက်မယ်။တင်းရတဲ့ summation FY ကို0ယူလိုက်ဆိုရင်အပေါ်ကိုသွားတဲ့ force နဲ့အောက်ကိုသွားတဲ့ force ကညီရမှာဖြစ်တယ်။အဲ့တော့အပေါ်သွားတဲ့ဖိုးက FBB အောက်သွားတဲ့ဖိုးက FAB ရမလို့နော်အပေါ်သွားတဲ့ဆိုရင် positive ဆိုရင်အောက်သွားတာ negative ယူလိုက်မယ်ဒါ negative ယူလဲဆိုအပေါ်သွားတာ FBB FBB တောင်ဖိုးက positive အောက်သွားတာ FAB ဒါ0အဲ့တော့ FBB တောင်ဖိုးကဒီမှာတွက်ခဲ့ပြီ36 minus FAB အဲ့ရနေ FAB က36 kN ယူတာဆိုရရအဲ့ဒီလိုပုံစံနဲ့ဒီပေနေမှာရှိတဲ့ reaction ကိုတွက်လို့ရတာဖြစ်တယ် So in this case of this branch we have to calculate the reaction in the pin reaction in the pin can be calculated in this case this are structure here will be the supporting force so the FBB value is a here is our force this is FBB here is a FAH FAB FAB so this areSo this was the FAH is a horizontal force in a point. FAB is a vertical force in A point. FBB is a vertical force in a B point. So that this is the force. Here 32 kN is adding on the this structure to the this direction. So in this case, we have to calculate. So that we take the moment center here.or the class size 4 equal to in the class size 4 so class size 4 is 32 kN multiplied by this distance because this moment center is the distance 32 multiplied by the distance is equal to in the class size 4 FBB multiplied by the distance so 32 multiplied by 11 by 25 FBB multiplied by 10 so equal to 0 so from here we calculate the FBB and also the summation FH is equal to 0 so that all the right 4 go to right direction is equal to all the 4 toward the left direction So that
go to right ဒါလည်းရှင် positive လက်တာလည်းရှင် negative ဆို in this case that 32 plus minus fa 0ဆိုတော့ fa is 32 kilonewton ပေါ့ in the meantime sir summation fy 0 all the go force go our is equal to all the force go down la so that for our force positive downward force negative so it is a fb minus minus fab 0 so fb is already we got it 36 from here you got the fab also 36 kilonewton အဲ့လိုနည်းနဲ့เนาะဒီ force ကိုတွက်လို့ရတာဖြစ်တယ်အဲ့တော့ fbABR ဆိုရင်เนาะဒီအောင်သွားနေတဲ့ force ဖြစ်တယ် FBB ကြတော့အပေါ်သွားနေတဲ့ force ဖြစ်တယ်အဲ့လိုနည်းနဲ့เนาะပင်မရှိတဲ့ reaction ကိုတွက်လို့ရတာဖြစ်တယ်နောက်တစ်ခါเนาะ translator မှာရှိတဲ့ internal force ကို translator မှာရှိတဲ့ internal force ကတော့เนาะဒီလိုပုံစံတွေပေးထားတယ်ဒီလို translate ပေးထားတယ်သူတမ်းမှာ internal force ဘယ်လိုရှိတယ်ဆိုတာတွက်တာเนาะဒီလိုပုံစံမျိုးတွေပေးမယ်အဲ့ဒီလိုပုတ်ဒီလိုပုတ်စာတွေနော်ဒီလိုပုတ်စာတွေမှာဒီ joint တွေရဲ့နော် polygon ဆွဲရတာအဲ့ဒါရနည်းနည်းရှည်တယ်တော့ကျွန်တော်ကနော်အစင်းနဲ့တွက်ပြီးသားဟာကိုနော်ပြမယ်ဒီကနော်ဒီကောင်လေးဒါလေးကနောက်တစ်ချိန်မှာကျွန်တော်ပြမယ်အစင်းနဲ့တွက်ပြီးသားဟာကိုနော်ပြန်ပြီးရှင်းပြမှာဖြစ်တယ်တော့ဒီနေ့နော်အဲ့ဒါတော့ခဏထားလိုက်ပြီးတော့နော်တခြားဟို cantilever beam တွေမှာတက်ရောက်တဲ့ force ကိုတွက်မှာဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင် uniformly distributed law UDL law လို့ခေါ်တယ် uniformly distributed law uniformly distributed load ဆိုတာเนาะဒီမှာရှိတဲ့ force ရှိပဲဆိုတာလို့မကန်တီလီဗာဘင်းရှိတယ် i force မှာเนาะဝင်อ่ะဒီလိုရှိတယ်ဗောဒါ uniformly distributed load လို့ခေါ်တယ်ညောင်းလို့ဘင်းနေအကုန်လုံးကရှိတဲ့ force ရာဆိုရင်နော်သူ့ရဲ့ဘင်းရဲ့အလေးချိန်နဲ့သူက uniformly distributed လုပ်တဲ့force ဖြစ်တယ်။အဲအဲ့ဒီကမှအဲ့ဒီမှာရှိတဲ့ဒီ force က3 kN per meter ရှိတယ်။1 meter 1 meter ရှိတိုင်း3 kN ရှိတယ်။ညာရှင်အိမ်ဒီမှာထားထားတဲ့ရပ်ပါတွေအရဆိုရင်အဲ့လိုပုံစံမျိုးပေါ့လေ UDL လုပ်နဲ့ထားထားတာဖြစ်တယ်။နော်အဲ့ကအဲ့လို3 kN ရှိသလိုအပြင်ရတဲ့တက်ရောက်နေတဲ့အားကဒီ point မှာ4 kN သွားရှိနေတယ်။အဲ့တော့ဒီကဲဒီရပ်ပါရဲ့စပန်ကဘလောက်ရှိလဲဆိုရင်2မီတာအကျယ်ရှိတယ်အဲ့လိုရှိရတဲ့ရပ်ပါကိုရှိခဲ့တယ်ဆိုရင်ဒီရပ်ပါကိုထမ်းထားရမယ့် force ကတစ်ခုရှိတယ်ဒီ outward သွားတဲ့ force เนาะဒီမှာဆိုရင်ဒီရပ်ပါကိုပြန်ထမ်းထားရတဲ့ force ရှိတယ်ဒီမှာထမ်းထားရတဲ့ force က outward သွားတဲ့ force ရှိနေတယ်ထို့အတူပဲဒီရပ်ပါကအဲ့လိုထမ်းနေအောက်ရပ်ပါအောက်ကိုပြုတ်ရမလားကိုထမ်းထားလာထို့အတူပဲဒီရပ်ပါဒီလိုကိုေးပြီးမကြလာအောင်လို့ပြန်ပြီးလေအားနဲ့လည်းထမ်းထားရမယ်။တော့ force နှစ်ခုရှိနေတာပေါ့။ဒီလိုလေအားနဲ့ထမ်းထားမှဒီရမအောက်ကိုကိုေးမကြပါ။ဒီလိုထားထားမှဒီတိုင်းမှအောက်ကိုပြုတ်မကြပါ။အဲ့တော့ဒီမှာရှိတဲ့အားဒီလေအားရောနော်ဒီလိုအထက်ကိုသွားတဲ့အားရောနှစ်ခုလုံးခံထားရမယ်။ဒါမှလာဒီရမကတော့အောက်ကိုပြုတ်မကြပါ။ဒီ app ကနည်းရယ်ဆိုရင်ဒီအောက်ကပြုတ်ကြသွားမယ်။ဒါမှမဟုတ်ဒီလေအားကလည်းမလုံလောက်ဘူးဆိုရင်ဒီကောင်လည်းလေပြီးကြာသွားမယ်။အဲ့လိုဖြစ်အောင်ဒီ app နဲ့ m ကအဲ့နှစ်ခုကလေပြီးပြန်ပြီးထိန်းထားရမယ်။အဲ့လိုရှိတဲ့လေအားနဲ့เนาะဒီအားနှစ်ခုอ่ะဆိုရင်ဒီချုပ်ထားတဲ့နေရာမှာရှိတယ်ဒီကန်တီလီဗာဘင်းကိုချုပ်ထားတဲ့နေရာမှာအဲ့အားနှစ်ခုอ่ะเนาะခံထားရမှာဖြစ်တယ်အဲ့တော့တို့อ่ะเนาะတွက်မယ်ဆိုရင်အဲ့လိုဘလောက်အားကိုခံထားရမလဲ F ကဘလောက်ရှိရမလဲ N ကဘလောက်ရှိရမလဲတွက်မယ်အခါမှာတို့อ่ะ uniformly distributed load ဖြစ်တဲ့အတွက်เนาะ1 meter ပြီးအရှိဆိုင်ရှိတိုင်းမှာ3 kilometer ရှိနေတယ်ဆိုရင်เนาะဒီရပ်ပါစပယ်က2 meter ရှိတယ်ဆိုရင်ဘလောက်ရှိမလဲအဲ့မှာเนาะတို့อ่ะ force ကိုတွက်လို့ရမယ်အဲ့တော့ရပ်ပါရဲ့အလေးချိန်ကဘယ်လိုတွက်မလဲဆိုရင် 3 kN per meter နဲ့2 meter နဲ့မြောက် 6 kN ဆိုတာရမယ်အဲ့တော့6 kN ရပြီဆိုတဲ့အတွက်เนาะအဲ့ဒီ uniformly distributed load တွေကိုအကုန်လုံးခြုံပြီးတော့เนาะပေါင်းလိုက်လို့ရတယ်အဲ့တော့စုစုပေါင်းဒီဘေးတစ်ခုလုံးရဲ့ပွားနေတဲ့ force ကเนาะ6 kN ရှိနေတယ်
အဲ့လိုရှိနေတယ်ဆိုရင်အဲ့ဒီ6ကီလိုနျူတန်ကဘယ်နေရာကနေဖြတ်မလဲနော်အဲ့ဒါကိုကြည့်ရအောင်ဒီမှာဆိုရင်ဒါ2မီတာရှိနေတယ်နော်ဒီကွာပြီက2မီတာရှိနေတယ်နော်တို့ဒီမှာတွက်လို့ရတဲ့ဒီ weight အပေါ်လောကဆိုရင်6ကီလိုနျူတန်ရသွားပြီအဲ့တော့ရသွားတဲ့6ကီလိုနျူတန်ကဘယ်နေရာဖြတ်မလဲထုံးစံအားဖြင့်တော့အရာဥတုတွေကအလယ်ဘဟုချက်ကနေဖြတ်တယ်အဲ့တော့အဲ့မှာရှိတဲ့ဒီ6ကီလိုနျူတန်ဆိုတဲ့ force ကအောက်ကိုသွားတယ်ဒီကနေအလယ်ဘဟုချက်ဒီကနေ1မီတာဒီဘက်ကနေတိုင်ရင်1မီတာအဲ့ဒါကိုဖြတ်သွားတာဖြစ်တယ်အထို့အတူပဲအမှဘေးမှာတက်ရောက်နေတဲ့ဒီမှာအစတော့ကဒီမှာရှိနေတဲ့ force ဘောက်ကြီးလဲဆိုရင်ဒီမှာရှိတဲ့ concentrate လို့ပေါ့လေအဲ့ဒါလည်း4ကီလိုနျူတန်ရှိနေတယ်အော်ဒီလို4တခုပါနော်တက်ရောက်နေတာဖြစ်တယ်အဲ့တော့အဲ့လို4တခုတက်ရောက်နေတဲ့အတွက်ဒီ force ကိုနော်ခံထားရမယ်ခံထားရမယ်အာအော်ဒီမှာဆိုရင်တို့လားတို့အပြာနဲ့ပဲဆွဲလိုက်မယ်နော်အောက်တက်ရောက်တဲ့အာဆိုတော့နော်အပြာရောပေါ့အနီရောကတော့ပြန်ခံထားတဲ့အာဒါ6ကီလိုနျူတန်6ကီလိုနျူတန်ကဒီအလဲတက်တက်ကလည်းဖြတ်သွားနေဒီပြက်နေ2 1ဒီက1ဆိုအလဲတက်တက်ဖြတ်သွားနေ4ကီလိုနျူတန်ကဖြတ်သွားနေတယ်တော့သူတို့ပြန်ပြီးတော့ခံထားရမယ်အာဒီမှာ F ကပြန်ခံထားရမယ်အဲတို့မှာလေအားရတယ်ပြန်ပြီးခံထားရမယ်အဲ့တော့တို့ကနော် F ကိုတွက်မယ်ဟဲ့တွက်မယ်ဆိုရင်ဒီရမကတည်ငြိမ်နေမယ်နော်ရမအကျိုးမရောက်တည်ငြိမ်နေတယ်ဆိုရင် summation FY က0နဲ့ထားရမယ်နော် summation FY 0ဆိုတာထားရဆိုရင်အပေါ်သွားတဲ့ force နဲ့အောက်ကိုသွားတဲ့ force ညီမယ်အဲ့တော့တို့ကဒီမှာဆိုရင်အောက်ကိုသွားတဲ့ force ကို positive ထားရအောင်လို့ဒီမှာကိုလက်ကလေးထားမယ်အားလုံးပေါ့ရင် 0 အဲ့တော့အောက်ကိုသွားတဲ့ force ကပဲကောင်းတယ်နော်6 kg ယူလိုက် force နှစ်ခုကအောက်ကိုသွားလာ plus 6 plus 4အပေါ်သွားလာကြတော့ f f က minus f ဒါ0အဲအရာမှတစ်ဆင့်တို့တွက်လိုက်တဲ့ဆိုရင် 10 minus f ဒီ0နဲ့ညီတယ်ဒါဆိုရင် f က10 kilonewton ဖြစ်မယ်။ဒီရမ်းမအောင်ခံထားမယ် force 10 kilonewton ဖြစ်တယ်။ထို့အတူပဲဒီရမ်းမလဲပြီးတော့မသွားဖို့အတွက်ဘလောက် moment ကလည်းဒီချုပ်ထားတဲ့နေရာမှာ moment ရှိရမယ်။အဲ့ဒီ moment ကြတော့ summation m = 0 ဆိုရဲ equation နဲ့တွဲဒီအမှတ်ပါ moment center ယူလိုက်တယ်။နော်ယူလိုက်တဲ့အခါမှာဆိုရင်ညာဘက်ကိုသွားတဲ့ like club side သွားတဲ့ force အကုန်လုံးက positive ယူလိုက်မယ်။ indicator side ကြတော့ negative ယူမယ်။ဒါကြောင့် cross wire ရဲ့ force ကဒီ6 kN နဲ့အကွာအဝေး1 meter ရဲ့4 kN အကွာအဝေး2 meter ရဲ့မျှောက်ရမယ်။ sin multiply 1 plus 4 multiply 2နောက်ကပြန်ပြီးတော့ခံရတဲ့ r minus m plus minus m ဒါ0ဒါဆို sin plus 8 minus m equal to 0 m equal to 14 kN meter ဆိုရမယ်။အဲ့ဒါဘောက40ကီလိုမီတာဆိုတာမီတာဆိုတာရပါဖြစ်တယ်အဲ့တော့ဒါပါလဲဆိုရင်ဒီတော့ uniformity of distributed load နဲ့ပတ်သက်တဲ့เนาะဒီရမတွေကိုတွက်တဲ့ပုံစံဖြစ်တယ် UDL load ဆိုတာတော့ပါလဲဆိုရောเนาะဒီလိုเนาะ equally စာဖြန့်ထားတဲ့ load ဖြစ်တယ်အဲ့တော့အဲ့လိုဖြန့်ထားတဲ့ load တွေဆိုရင်တို့ကဘယ်လိုတွက်ရမလဲဆိုရင်ဒီ equally ဖြန့်ထားတဲ့ load ဆိုရင်စုစုပေါင်းဟော1မီတာမှာဘယ်လောက်ဝင်ရှိသလဲအရှိန်နဲ့မြောက်လိုက်မြောက်ပြီးတော့အလဲတက်တက်ကဖြတ်တယ်เนาะအဲ့ဒါအလဲတက်တက်ကနေပြီးတော့အကျိုးအားဖြတ်သွားတာအဲအဲ့တော့မှဒီပုံစံမှာဆိုရင်ဒီလိုတော့ဒီလိုဒီ3ကီလိုနျူတန်ပါမီတာရှိတဲ့ force အလဲတက်ကဖြတ်သွားတယ်ဟော6ကီလိုမီတာဒီကနေတိုင်းတော့1မီတာပေါ်မှာဖြတ်သွားတယ်ထို့အတွက်မူလရှိနေတာ4ကီလိုနျူတန်ကလည်းဒီကဖြတ်နေတယ်အဲ့တော့ဒီနှစ်ခုကိုခံထားရမယ် force ဒီ F ကပြန်ပြီးခံထားရမယ်ရောက် F ကဒီနှစ်ခုပေါင်းနေကြည့်ရမယ်ထို့အတွက်ဒီကောင်ကလဲကြီးမကြောက်ပြန်ပြီးတော့ဒီလိုပြန်ပြီးခံထားရတဲ့အားရှိတယ်ဒီလိုပြန်ခံရတဲ့လေအားဒီသူတို့တစ်ခုကြောင့်ဖြစ်ပေါ်လာတဲ့လေအားနဲ့ညီရတယ်ဒါကြောင့်မလို့ဒီနှစ်ခုကြောင့်ဖြစ်ပေါ်လာတဲ့လေအားเนาะဒီကောင်နဲ့ဒီ1မီတာနဲ့မြောက်မယ်ဒီကောင်နဲ့ဒီ2မီတာနဲ့မြောက်မယ်အဲ့ဒီနှစ်ခုကပေါင်းလာဆိုရင်ဒီလိုပြန်ပြီးခံထားရမယ်လေအားနဲ့ညီရမှာဖြစ်တယ်အဲ့အဲ့ဒါကဘာလဲဆိုရင်ဒီကက်တီလီဗာဘင်းတွေကိုညီအောင်เนาะဘယ်လိုခံထားရမယ်ဆိုတာကိုတွက်တာဖြစ်တယ်ဒါဒီနေ့เนาะတင်တဲ့ပုံစံမှာပြန်ပြီးကြည့်လိုက်တဲ့ခါမှာဆိုရင်တို့ဘာလို့တင်လိုက်ခဲ့တယ်ဆိုရောနော် action တွေ reaction တွေရှိတဲ့အကြောင်းကိုပင်တယ်ပင်နေမှာ action reaction တွေကိုဘလို့နော်ထားရမယ်ဆိုတာကိုတွက်တဲ့အကြောင်းပင်တယ်တင်တဲ့အခါမှာ stress moment center ယူတယ် summation fa equal to 0 summation fy equal to 0လုပ်ပြီးတော့နော်တွက်တာရှိတယ်အဲ့ဒါတွေနောက်ခုနောက်တစ်ခုကတော့ဒီလိုချုပ်ထားတဲ့ cantilever ဘင်းတွေဆိုရင်အဲ့ဒီဘင်းကိုကျိုးမကြအောင်ပဲ
ခန္ဓာတဲ့အာရှိမယ်တဲ့အာရှိရမယ်အဲ့နှစ်ခုကတက်ရောက်နေတဲ့အာတွေအကုန်လုံးလည်းညီရမယ်ဒါကြောင့်ပြောတယ်နောက်က uniformly distributed လောက်ကြတော့ဒီလို3ကီလိုညူလာမီတာမျိုးဟာမျိုးဖြစ်တယ်ဆိုရင်အားလုံးကအရှည်နဲ့ပြောက်လိုက်1မီတာမှာရှိတဲ့လုပ်ကိုအရှည်နဲ့ပြောက်မြောက်ပြီးအဲ့ဒါအလေတဲ့တဲ့ကနေအဲ့ဒီ4ကအောက်ကိုသွားမယ်အဲ့ဒါအဲ့ရနေပြီးမှဒီလို moment center ယူပြီးတော့မှတော့ပြို့ပြန်ကန်ထားမယ် force နဲ့ moment force ကိုတွက်တာဖြစ်တယ်နောက်က reaction in the pin ကတော့ဒီခုနပြောတဲ့ပုံစံတိုင်းကိုတွက်တာဖြစ်တယ် so in this case this is a uniformly distributed load so this uniformly distributed load is 3 kN and then AC and 4 kN so the length of the pin is at 2 m so firstly we have to calculate how much the weight of the beam so that 3 kN multiplied by 2 m you got the 6 kN so this force is a passing through at the middle point and also 4 kN so this beam must be stable so in this case the force are then trying to go bring down the beam but it must be supported by the our force so therefore all the trauma force must be equal to our force so this place the our force and moment the AC our force is opposing the all trauma force the moment also opposing the all the moment caused by the weight so therefore that this one equal to our force s so we got you got that f equal to 10 kN in the meantime so that all the two forces are they are try to done by clockwise direction so this equal to anticlockwise on moment so the anticlockwise moment we calculate is the 14 kN so this is where we are designing that uniformly distributed load now ဒီနေ့ပုံစံတရားပါလို့ဆိုရင်ဘေးနေမှာရှိတဲ့ reaction တွေအကြောင်းပြောတယ်အော် reaction တွေတွေ့တဲ့အခါမှာဆိုရင်เนาะ summation m = 0 summation f = 0 summation fy = 0 ဆိုရင်ညီမချင်းနဲ့ထားသွဲ့ရမယ်နောက်တစ်ခါ uniformly distributed load ကဘင်းတွေကိုဘယ်လိုအားတက်ရောက်နေလဲအဲဒီတက်ရောက်နေတဲ့ပုံစံမှာဆိုရင်လည်းပဲဒီ uniformly distributed load ကเนาะ qr ကိုတွက်မယ်သူကအလဲတဲ့ကိုဖြတ်သွားတယ်ပြီးတော့မှဒီမှာပြောလို့ moment center တွေယူတယ် summation fy = 0ဆိုရင်ညီမချင်းနဲ့သုံးပြီးတွက်တာဖြစ်တယ်နောက်ကတော့ဒီမှာ reaction ပင်နေမှာရှိတဲ့ reaction တွေပင်နေပါလို့ချုပ်ထားတဲ့နေရာမှာဆိုရင်မင်းက fh နဲ့ fy ရှိတယ်။ဒီခဏယာယီတတ်ထားတဲ့နေရာမှာကျွန်တော် only လဲ fy ပဲရှိတယ်။အဲဒီပုံစံကတော့အဲ့ဒီနော်ဒီမှာရှိတဲ့ချုပ်ထားတဲ့ fah လို့ fab လို့ fbb လို့တွက်တဲ့ပုံစံဖြစ်တယ်။နော်ဒီနေ့ကနော်ဘယ်လောက်ပဲ။အဲနောက်နေ့ကတော့ဘာကိုပုံလဲဆိုရင်နော်ဒီလိုရှိတဲ့ဒီဘင်းတွေ trust တွေထဲမှာရှိတဲ့ force တွေကိုတွက်မယ်။အဲအဲ့ဒီပုံစံတွေကတော့နည်းနည်းရှိတယ်ရှိတော့ဒီမှာ white ဘုံနဲ့ပြောက်ဟာပိတ်အစင်မပြေဘူး။အဲ့တော့ကျွန်တော်စာရုံးမှာရေးထားတဲ့เนาะပုံစံတွက်ပြီးသားဟိုမှာเนาะရှင်းပြมาဖြစ်တယ်။ဘုရားလိုမင်းဒီမှာနှစ်ခုကအဲ့ပုံတွေတွက်တဲ့ခါမှာ join နေမှာရှိတဲ့ force နောက်ကသူက polygon ဆွဲပြီးတွက်တဲ့ force ရှိတယ်။ဒီလို truss တွေတွက်တဲ့ခါမှာကျတော့เนาะနှစ်မျိုးတွက်ရတယ်။ဒီ truss တွေဆိုရင်သူကတွက်တဲ့နှစ်မျိုးကိုပြထားတယ်။ဒီ join နေမှာရှိတဲ့ force အကုန်လုံးကိုတွက်တဲ့နီးနဲ့နောက်တစ်ခါ polygon ဆွဲပြီးတော့တွက်တဲ့နီးရှိတယ်။အဲ့နီးကတော့နောက်တစ်ချိန်မှာကျွန်တော်ရှင်းပြมาဖြစ်တယ်။